အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးရဲ့ဒါလေဝင်းစင်အသင်းတွေရဲ့နောက်ဆုံးအဆင့်လူစင်းတွေကိုအသင်းတော်တော်များများကဇက်တိုက်ထုတ်ပြန်ကြတယ်အဲ့ထဲမှာနာမည်ကျော်အသင်းဖြစ်တဲ့ပေါ်တူဂီအသင်းရဲ့လူစင်းလည်းထွက်ပေါ်လာခဲ့ပါတယ်နီးပြားဖနန်ဒိုဆန်တိုစ်က2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးကိုတွားရောက်မဲ့သူ့ရဲ့နောက်ဆုံးအဆင့်လူစင်းမှာဒါနမေချိုကစားမတော်တော်များများပါဝင်လာကြတယ်။ဒိုင်ယာပြသနာရသွားတဲ့ကစားမအချို့ကလွဲရင်ဒါပေါ်တူဂီအသင်းမှာဒါလုံးဝကိုတိတ်ပြီးတော့ကွန်ဒိုဗာရှင်မဖြစ်တဲ့ရွေးချယ်မှုတွေနဲ့ခေါ်ခဲ့တာပေါ့။ဆိုတော့နီးပြားကဒါသူတို့ရွေးချယ်ရမှာဒီကွင်းလယ်ဂိုးသမားက3ယောက်ခန်းစစ်မှာတော့စုစုပေါင်းသူတို့8ယောက်ခေါ်လာပြီးတော့ကွင်းလယ်နဲ့တိုက်စစ်ပိုင်းကအများဆုံးပေါ့လေ။ဒါခေါ်ယူလာခဲ့တာဖြစ်တယ်။ပေါ်တူဂီကအရင်တည်းကပဲဒါတကယ်ကိုများပြားတယ်။ဒီထဲမှာသူတို့ရဲ့အဓိကတိုက်စစ်မှုဒီကိုဂျိုတာဒန်ရသွားလို့ဂျိုတာမပါရဘူးတချို့ကစားမအချို့မပါဘူးဝိုင်းရင်ကစားမတွေကဆိုရင်ဂျောင်မထင်းညိုတို့လူကစားမတွေနောက်ဒီပါရီစိန့်ဂျမိန်ရဲ့ကွင်းလေကစားမရီနာໂດဆန်ချက်လူကစားမမျိုးအချို့ကြံခဲ့ပြီးတော့ဒါခန်းစစ်ကလည်းဝိုင်းရင်အချို့ကြံခဲ့တယ်ဆိုတော့ပေါ်တူဂီရဲ့23ယောက်လူ26ယောက်လူစင်းပေါ့လေ26ယောက်လူစင်းမှာဂိုးသမားကတော့ဒီယိုဂိုကော့စတာဖြစ်တယ်ပေါ်တိုရဲ့23နှစ်အရွယ်ဂိုးသမားဖြစ်တယ်ပြီးတော့မှရီပက်ထရီစီယိုရဲ့ပြီးတော့ဝူဗာဟန်တန်ရဲ့ကိုသမဂျိုးဆေစာဖြစ်ပြီးတော့၃ယောက်က solid ပေါ့လေဒါခန်းစစ်မှာတော့ Joao Cancelo နဲ့ဒီ Diego Dallo ပြီးတော့မှခန်းစစ်အလယ်မှာဖက်ပေရဲ့ Ruben Dias ရဲ့ Danilo Pereira ရဲ့ပြီးရင် Andrew Antonio Silva ဆိုတာအခုလက်ရှိကျွန်တော်တို့ဒီ Benfica မှာအရန်ခြေစွမ်းပြတဲ့ကစားသမားရဲ့ပြီးတော့မှဒီတောင်ပံမှာတော့ Bebe Chan မှာတော့ Nuno Mendes နဲ့ဒါ Rafael Guerreiro ကိုထားပြီးတော့Mario Rui ဆိုတဲ့ကစားသမားကိုခြံခဲ့တယ်ဒီကစားသမားကလက်ရှိ Napoli မှာအရန်ကောင်းပေမဲ့သူ့ကိုခြံခဲ့တယ်ကွင်းလယ်မှာတော့ William Carvalho ကိုရွေးတယ်ပြီးတော့မှ Ruben Neves, João Palhinha, Fulham ရဲ့ကွင်းလယ်ကစားသမား Bruno Fernandes, Paris Saint-Germain ရဲ့ Vitinha ပြီးတော့မှ Otavio, Matias Nunes, Bernardo Silva နဲ့ João Mario တို့ကိုရွေးပြီးတော့တိုက်စစ်မှာတော့ Cristiano Ronaldo ဦးဆောင်ပြီးတော့ဒါ João Felix ရဲ့ဒီ Rafael Leao ရဲ့ပြီးတော့မှ Ricardo Horta ရဲ့ Andre Silva နဲ့ Gonçalo Ramos ပါပြီးတော့ Guedes တို့လူကစားသမားတွေကြံခဲ့တယ်။ဆိုတော့ပေါ်တူဂီရဲ့လူစည်းကိုကျွန်တော်ပြန်ကြည့်တဲ့အခါမှာတော်တော်လေးမာကျော်ကြစ်လက်တယ်။ခန်းစစ်မှာဆိုရင်ဒါ Pepe ရဲ့ Antonio Silva ရဲ့ Danilo ရဲ့ Ruben Dias ရဲ့စန္ဒဘက်၄ယောက်ကတော်တော်လေးကြစ်လက်တယ်။အဲ့ထက်မှ Right back ကလည်း João Cancelo ရောဒီဒါလော့ရောဘေဘေချန်ကနူနိုမန်ဒက်စ်နဲ့ရာဖေးယယ်ဂွာရာရိုနောက်ကွင်းလယ်ကိုကြည့်ရင်ဝီလျံကာဗယိုပါတယ်ရူဗင်နက်ဗတ်စ်ဒက်ဖန်ဆစ်ရိုမှာ2ယောက်ဖိုလင်ညာအပါဝင်ဒက်ဖန်ဆစ်3ယောက်ပါတယ်ဘရူနိုရဲ့ဗတင်ညာရဲ့အော်တာဗီရိုရဲ့နူနိုမတ်တီးယပ်စ်ရဲ့မတ်တီးယပ်စ်နူနက်စ်နဲ့ဘန်နာဒိုဆီလ်ဗာဂျောမာရီယိုဆိုတော့ဘောက်စုပေါက်ပါလဲကွာလီတီကောင်းနေပါတယ်နမဲကွင်းလယ်နည်းနည်းလေးဝီဖြစ်တယ်ဒါမဆိုးဘူးဆိုပြောတဲ့အစင်တန်းတော့ရှိနည်းနည်းလေးတော့ကျွန်တော်အားနေမလားဗောလေတိုက်စစ်မှာခရစ်စတီယာနိုရိုနယ်ဒိုရဲ့ဒါ Rafael Leao ရဲ့ João Felix ရဲ့ဒါ Horta ရဲ့ Andre Silva ရဲ့ Ramos ရဲ့တကယ်တမ်းကစားရင် Ronaldo ရဲ့ Leao ပဲကစားရမှာပြီးတော့မှ Bernardo Silva ကို inverted winger ပုံစံပေါ့လေဒါပေါ်တူဂီရဲ့လူစင်းပေါ့လေပေါ်တူဂီမှာဆိုရင်ကျွန်တော်တို့ဒီကျွန်တော်သိထားပြီးတဲ့ကစားမတွေက Jose Font ကြံခဲ့တယ်ဒီ Ricardo Sanchez ကြံခဲ့မယ် João Moutinho ကြံခဲ့မယ် Guedes ကြံခဲ့မယ်ပြီးတော့ Mario Ruiz ကြံခဲ့မယ်၅ယောက်၆လောက်ပဲဗျဒါပေမဲ့ကြော်တော်မြတ်ပြားကစားမတွေကတော့တကယ်ကောင်းတယ်တကယ်လည်းအည်သွေးရှိတယ်တကယ်ထိတ်တန့်အဆင့်ရှိတဲ့ကစားမတွေပေါ့လေကိုးသမားဆိုရင်လည်းအတွေ့အကြုံရှိတဲ့ကိုးသမားတွေနဲ့အတူလူငယ်ကိုးသမားဒီယိုဂိုကော့စတာပါဝလာကဲ့သို့လို့လူငယ်တွေတော်တော်များတယ်ဗျာပေါ်တူဂီကတကယ်ကိုကောင်းတယ်နီးပြဆန်တိုတို့ကတကယ်ကိုအရေးပါတယ်သူသဖြင့်သူကိုယ်တိုင်ကလည်းပေါ်တူဂီလေဝေးစင်အသင်းကိုအချိန်တော်ကြာကင်တော်လာတဲ့အတွက်ကြောင့်သူကိုယ်တိုင်လည်းဒါအမှတ်တိုင်းပြောရင်ဒါ under pressure ဖြစ်မှာဒီချိန်ဟာသူ့ရဲ့နောက်ဆုံး World Cup ဖြစ်လို့ခရစ်စတီယာနိုရိုနယ်ဒိုတက်လည်းနောက်ဆုံး World Cup ဖြစ်နိုင်တယ်ခရစ်စတီယာနိုရိုနယ်ဒိုဦးဆောင်တဲ့ပေါ်တူဂီရဲ့26ယောက်စင်ကိုဖာနန်ဒိုဆန်တိုစ်ကထုတ်ပြန်ခဲ့တာပါပေးတဲ့တည်းဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတကူ comment မှာဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်